ဝင်ငွေနဲ့ချင်းကလူရန်းသားတွေကိုပေးရတဲ့ကိုဗစ်ထပ်မံခြင်းကိစ္စမှာမှန်တကယ်ရသင့်တဲ့သူတွေဂျန်နေပါကတိုင်ကြနိုင်တယ်လို့အစိုးရကကြေညာပြီးတဲ့နောက်ပိုင်းမှာသက်ဆိုင်ရာအုပ်ချုပ်ရေးမှူးယုံတွေကတန်ခဲတဲ့သူတွေအနေနဲ့လျှောက်လွှာတွေပြန်နေဖို့ကြေညာခဲ့ပါတယ်။ဒါကတော့လိုင်တန်ရမြို့နယ်ကျန်းစင်သားအင်ယာမှတ်ချက်ရက်ကွက်မှာနေထိုင်တဲ့ထပ်ပံ့ငွေများတဲ့သူတွေဟာလျှောက်လွှာပြန်တင်ဖို့အုပ်ချုပ်ရေးမှူးယုံရှိမှာစောင့်နိုင်နေတာဖြစ်ပါတယ်။ထပ်ပံ့ခြင်းလုံးဝမရသေးတဲ့မက်ဆန်နာကတော့မရသေးတဲ့သူတွေပြန်ပေးမယ်လို့မင်းညားကကြေညာနေတာကြောင့်လျှောက်လွှာလာတင်တာပါလို့ဆိုပါတယ်။ပထမဦးမှာကြတော့ဟိုဥဒမိုက်တို့မှာရက်ကွက်လူကြီးကိုသွားပြီးပြောတော့ရက်ကွက်လူကြီးကအဲ့တော့ဥက္ကဋ္ဌကိုပြန်လွှဲပါတယ်ဥက္ကဋ္ဌရှိလဲသွားလဲသွားဥက္ကဋ္ဌကလည်းဘယ်လိုလဲဒီဟာတွေကိုသူလုံးပေဖို့အဆင်မပြေသေးဘူးဘာညာလို့ပြောတဲ့အတွက်ကမိုင်းတို့မှအဲ့တိုင်းပဲသွားပြောပြီးတော့ဒါမှမပြန်လာကြရတယ်မိုင်းတို့မှပြန်လာတယ်ပြန်လာတော့မနေ့ကမှတင်ကြတာကြတော့ဟိုမြန်ကိုအခုအဲသင်းလေးတွေကိုသွားပြီးတော့မိတ်တူကူပြီးသွားလို့ရှိလို့ရှင်ဒီမှာလာပြီးတော့တင်ပေါ့နော်တင်တဲ့အခါကျလို့ရှိလို့ရှင်ဒီလေးတောင်းကိုရမယ်ဆိုပြီးတော့ပြောတဲ့အတွက်ကတော့မိုင်းတို့လာတင်ပါတယ်အခုတင်တော့တင်ပြီးသွားပြီမောင်ကြီးဒါနဲ့ပတ်သက်ပြီးတော့ရေရာတိကျတော့မိုင်းတို့မှဘာမှမသိရသေးပါဘူးလန်တန်ရမြို့နယ်ရှိအမှတ်ချုပ်ရက်ကွက်မှာအဲ့တော့သူစင်းပေါင်း13,000ကျော်သာရှိပေမဲ့ဖြစ်ပြောင်းလုပ်သားနဲ့စမှုစုံအလုပ်မှအများပြားရှိတာကြောင့်လူဦးရေ6,000ကျော်တိရှိပါတယ်။လက်ရှိချိန်ထိအိမ်တော်စုပေါင်း2,098စုကိုထောက်ပံ့ငွေပေးရပြီလို့ဆိုပါတယ်။မှတ်ချက်ရက်ကွက်ရဲ့တွဲဖက်ရိုင်းမှုကတော့ရက်ကွက်နေပြည်သူတွေထောက်ပံ့ငွေအများပြားများရှိတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ဒီတရက်ကွက်လုံးအတွက်1,000ကျော်ရှိတယ်။အစစ်မြေကနေပြီးအောက်ထိပ်ထိအောင်တွဲ1,000ကျော်ရှိတယ်။အခုတော့တင်ထားတာကိုယ့်အပိုင်ကြီးရယ်ကိုယ့်အပိုင်တောင်မှတပိုင်လေးနော်တပိုင်လေးတောင်မှအခု3,500တင်ထားတယ်အပိုင်လေးအများကြီးပဲ14ပိုင်15ပိုင်လောက်ရှိတယ်အဲ့ဒါဆိုတက်ကြည့်တောင်းကြော်တယ်အခုကြာလာတဲ့ဟာက2,098ခုအဲ့ဒါပဲကြာတာကို့မှာအဲ့ဒါကို့မှာအခုစင်းပြကိုသူတို့အခုဖောင်ကောက်တယ်ဆိုတာကဟိုမရသေးတဲ့အခြေခံလူရန်းသားတွေပေးဖို့ပါတူတူကိုကိုပဲသခင်ရောအောက်ခြေလူတန်းသာရောအားလုံးကဟိုဘယ်လိုပြောလဲလိုချင်ကြတဲ့လူကြီးပဲများနေတယ်။များနေတော့ဘုန်းလေးဘယ်လိုစီစဉ်အောင်ဒီအဲ့မှာခုတန်းစီနေရပဲကြည့်လိုက်။အစိုးရရဲ့ညွှန်ကြားချက်အားနည်းမှုတွေကြောင့်ပြည်သူတွေနဲ့အုပ်ချုပ်ရေးမှုတွေကြားပြဿနာတွေများခဲ့တယ်လို့အုပ်ချုပ်ရေးမှုတွေရဲ့စီမံခန့်ခွဲမှုအမှားတွေကြောင့်အခြေခံလူတန်းသားတွေဖြစ်ပါလေကထပ်ပံ့ရေးလုံးဝမရတဲ့သူတွေနဲ့သူ့အပေးရတဲ့သူတွေအများပြားရှိနေပါတယ်။မင်းနေဤကတော့ကျူကျော်ကပြားရှိပေမဲ့နောက်တစ်ကုံကျူကျော်ရောက်ကမှာတဲထုတ်ခွင့်မရတာကြောင့်နေစရာမရှိဖြစ်နေသူပါတဲကုံကတခုကသူ့ကိုခေါ်ယူအလုပ်ပေးပြီးနေစရာစားစရာပေးထားတာပါမရအဆန်လေးဝယ်စီတွေကိုလည်းမရအောင်မရတဲ့အကြောင်းကမိုင်းရည်ဒီတဲခုကလည်းမကတ်နေရကတ်နေရတဲ့အကြောင်းကမိုင်းတို့မှအိတ်မရှိဘူးမရှိတဲ့ခါကျတော့မှကျူကျော်ကဆိုတာရှိတယ်အဲကျူကျော်ကရှိတော့အုပ်ချုပ်ရေးမှုမိုင်းကသာပြောတာပါနော်ပြောတော့အုပ်ချုပ်ရေးမှုမှာကလပ်ဖင်းလေးတလုံးလောက်ပေးထိုးပါလို့မှနေစရာမရှိလို့ဆိုတော့သမီးရဲ့ဟိုနေကျူကျော်ကရှိရမလားတဲ့စောင့်လိုက်ပါအောင်တဲ့ဒါတော့အဲ့လိုပဲပြောရင်အဲ့လိုပြန်လာပါတော့ပြန်လာတော့စိတ်တွေညစ်နေတဲ့အချိန်မျိုးဆိုတော့အဘတို့နဲ့တွေ့တော့အကျိုးတင်အကြောင်းတင်ပြောပြတော့ဘာလို့ကတနာလို့ဆိုပြီးအဲ့ထဲမှာခေါ်ထားအဲ့ထဲမှာကတ်နေပြီတော့မရဘူးပေါ့ဟိုအပြင်မှာမနေပြီတော့မရဘူးပေါ့အုပ်ချုပ်ရေးမှုတွေကောက်ခံတဲ့ဈေးမှာမပါဝင်တာကြောင့်လုံးဝထပ်မံခြင်းမရတဲ့သူတွေရှိတယ်လို့တဝက်လောက်ပဲရတဲ့သူတွေလည်းရှိပါတယ်စင်းရတော့လာကောက်တော့ကတော့သူတို့ကောက်တော့ကတော့နာမည်သွားပေးတယ်သွားပေးတဲ့အချိန်မှာအဲနိုင်ငံတော်ကချပြီမယ်ဆိုပြီးတော့အဲ့ဒါနဲ့နာမည်သွားပေးတဲ့ခါကျတော့ဟိုကနိုင်ငံတော်ကချပြီတဲ့ခါကျတော့ညီမတို့သွားတာပေါ့နော်သွားတော့သူကနောက်တိုးတဲ့ကိုထည့်ထားတယ်တဲ့နောက်တိုးတဲ့ထည့်ထားတယ်ဆိုတော့နောက်တိုးတဲ့ထည့်ထားတယ်ဆိုတော့အမှန်တကယ်ပြောရင်ကိုကြီးစိတ်တော့မကောင်းဘူးညီမတို့နေနေတာတော့၉နှစ်လောက်ရှိနေပြီအဲညီမတို့အနောက်မှာအိမ်လောင်ကြတဲ့လူတွေပါတယ်အကုန်လုံးရှေ့ကအကုန်လုံးရသွားကြအားလည်းညီမတို့ဆောက်အဲ့ဒါဆိုဆောက်ဦးလဲဆိုပြီးသူတို့ကအဲ့မှာပတ်စံနေပါတထောင်တထောင်နဲ့ကောက်ပြီးတယ်ကောက်ပြီးတော့ဆက်ဆောက်သူ2,000ပြီးတော့1,000မရစီမံခန့်ခွဲမှုအမှားတွေနဲ့ထောက်ပံ့ငွေမရရှိတာနဲ့ပတ်သက်လို့ပြည်သူတွေဟာအုပ်ချုပ်ရေးမှုတွေအပေါ်မှာတန်တရားတွေနဲ့ဆွဆွဲမှုတွေများလာပါတယ်ကျွန်တော်တို့ဖြစ်စေချင်တာအားလုံးပေါ့နော်ဒီအခြေခံလူတန်းစားတွေဒီယောဂကာလာကြီးတွေမှာအဆင်မပြေတဲ့ဂျားတွေမှာနိုင်ငံတော်ကထောက်ထားပြီးကူညီတဲ့ဒီကူညီမှုမျိုးပေါ့နော်ဒီလိုမျိုးဂျားကနေပြီးတော့မှမတမာမှုလောက်တာကိုတော့ကျွန်တော်တို့ကမလိုလားပါဘူးခင်ဗျဆိုတော့အမှန်တကယ်လိုအပ်နေတဲ့သူတွေရှိမှလုံးဝမရောက်သွားတာအတွက်လည်းကျွန်တော်တို့လုံးဝခံပြင်းပါတယ်ပြီးတော့ဒီလိုမတမာမှုအကတိမကင်းရှင်းတဲ့လူမျိုးတွေပေါ့နော်ကျွန်တော်တို့လုံးဝမလိုလားပါဘူးခင်ဗျဟုတ်ပြည်သူတွေနဲ့အုပ်ချုပ်ရေးမှုတွေကြားမတင်တတ်မှုတွေတို့လာတာကြောင့်အမှန်တကယ်ရသင့်ရထိုက်တဲ့အင်တော်စုတွေအနေနဲ့တမန်ထားတဲ့ထောက်ပံ့ငွေတိုင်းမရရင်တိုင်ကြဖို့တိုင်ကြစာဖြစ်ရှိဌာနတွေကိုတိုင်းနယ်ပြည်နယ်တွေမှာရှိတဲ့မြို့နယ်အားလုံးမှာဖွင့်လှစ်ထားပါတယ်ခင်ဗျာ။